ားလုံးမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တွေအားလုံးမင်္ဂလာပါ Hurricane ကတော့တကယ်ကိုမိုးဆိုးမှသွားရမိုးလိုက်ရွာပဲတကယ်တမ်းပြောရင်ဗျာမနေ့ကအူဘိုင်မြူနစ်ကသူတို့ရဲ့ Super Cup ပြိုင်ပွဲမှာ Hurricane ဖလားရစီချင်လို့တော့မရမက Register လုတ်ပြီးတော့အရန်လူစင်းထဲမှာထည့်ခဲ့တယ်အိမ်ခွေမှာဘိုင်မြူနစ်က Leipzig နဲ့ကန်တယ်ကန်တာလဲ Arianza Arena မှာ Super Cup ခံရတယ်အင်ဂွင်းပြည်သက်တွေအများကြီးရှိမှကန်ရတာကိုဒါ Hurricane ကဒုတိယဘက်မှာဝင်လာတယ်ဘလောက်ထိ Thomas Tuchel အသင်းကညံ့လဲဆိုရင် Nagelsmann ကိုထုတ်လိုက်တဲ့အသင်းက Tuchel လက်ထက်မှာဘာထူးခြားမှုမှမရှိဘူး Thomas Tuchel ဟာတကယ်ကိုရည်သွေးရှိတဲ့နည်းပြတယောက်လို့ကျွန်တော်သတ်မှတ်ထားသည့်တိုင်အောင်သူဟာ Bayern Munich မှာဘာမှလက်မရှိဘူးခါလေကြရင်တခါလေကြရင်ကျွန်တော်မျှော်လင့်ထားသလိုဥမာဟာ Sadio Mane လို့အရန်ကောင်းတဲ့ကစားသမားတယောက် Bayern ကိုရောက်သွားရင်ဒီချက်ပိုကောင်းသွားမလို့တွတ်ထိုင်မှန်းချက်တဲ့နောက်တော့လုံးဝမကပ်ကျွန်တော်မှတ်မရဒီတော့က Thierry Henry အရန်ကောင်းနေတဲ့အချိန်မှာ Barcelona ရောက်သွားတဲ့အချိန်မှာပထမတရားဒီနေရာဒီတော့ကောင်းတယ်။ဒါပေမဲ့ Henry ကိုခဏထား Zlatan Ibrahimovic ကိုဥမာပြောမယ်။ Inter Milan မှာအရန်ကောင်းနေ။အရန်ကောင်းနေကစားသမားတယောက်ကနောက်ဆုံးမှာ Barcelona ကို Atletico နဲ့အလဲလေလှုပ်သွားတယ်2010မှာ။ရုံးကန်လိုက်ရတာမှာ Toto ကိုရုံးကန်နောက်ဆုံးမှာ Pedro တို့ဘာတို့ရဲ့အရန်နေပါဖြစ်လို့တော့ဒီ Boyan Kaki တို့ရဲ့အရန်နေပါဖြစ်လို့ Ibrahimovic ပြန်ပြောင်းပြီးတော့ဖြစ်အဲ့လိုမျိုးပဲမာနီလက်ဒီတိုင်းပဲဆိုတော့ဘိုင်ယန်နဲ့ထူခဲနဲ့ဘာမှမသက်ဆိုင်ဘာမှကိုမသက်ဆိုင်တာဂျာမနီပြဖြစ်လို့ဘိုင်ယန်ကိုကြိုက်တာကလို့ရင်ဘာမှထူးခြားမှုမရှိဘူးဘိုင်မြူနစ်ကိုကြည်လိုက်မနစ်ကတည်းကဘွန်ဒစ်စလီဂါကလိမ့်ပဲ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 အခုလဲလိုက်စက်နဲ့ပွဲဒါကစားဖို့ညံ့လားမညံ့ဘူးဒါပေမဲ့ပြဿနာကသူကထူခဲကသူကြိုက်တဲ့ကောင်တွေကိုပဲတုံးတာဥမာပြောကြတာခင်မင်းကြီးတို့ပါဝယ်ထားတဲ့အရင်မှာပဲထားပါတော့ဒါကတော့တရားစီလုံးတုံးအောင်ပါဆိုတော့အစ်စ်လည်းဖြစ်တာလည်းပါမှာဒါပေမဲ့ကျွန်တော်ပြောချင်တာကဗျာJoshua Kimmich နဲ့ Leon Goretzka အရန်အတွဲမိတာကိုဒီ Lima ဆိုတဲ့ဒီကောင်တွေဘာမှကောင်းတဲ့ကောင်တွေမဟုတ်ဘူး Leipzig ကကောင်တွေရည်ဟိုဘိုင်ယန်ရောက်သွားရင်ငပိုးတွေပဲ Lima တို့ Sapisa တို့အဲ့ကောင်တွေငပိုးတွေအကုန်လုံးဘိုင်ယန်ကိုရောက်ရောက်သွားပြီးအဲ့ကောင်တွေဘာအရေးချိမှမရှိဘူးအဲ့ဒါဟုတ်ပြအဲ့ကောင်တွေကိုတိတ်ကြိုက်တာဒါက Goretzka ကိုအောက်ထားတယ်ထားပါတော့ဒါပေမဲ့ကျွန်တော်အမြင်ပြောတာပေါ့လေ Hurricane ကိုရင်ကလည်းဇာတာကိုမရှိတာထော်နံပါဖလားမရဘူးအဲ့ဒါနဲ့ရုံးကလို့ Bayern Munich ကဖလားရဖို့သွားပါတယ် 2K ကလည်းညံ့ဘိုင်ယန်ကလည်းညံ့ကိန်းကိုယ်တိုင်ကလည်းဇာတာလို့ကိန်းရဲ့သူဝင်တဲ့အချိန်မှာတော့ 2-0 down ဖြစ်တယ်တကယ်တမ်းကြာရင် Bayern Munich ကရတာ chance ကအများကြီးပဲ Hurricane အတွက်စုဖလားတစ်ခုရနိုင်တဲ့လုံလောက်တဲ့ chance ကြီး Gnabry ရတာပဲနှလုံးသုံးလုံးလောက်ရှင်းနေမှာ Leroy Sané ရော Tel ဆိုတဲ့ကစားသမားရတိုတရားပြင်ပြ Bayern Munich က9ချိန်လောက်ရတယ်အပိုင်ရတာအဲ့ဒါတလုံးမဝင်ပဲတဲ့ Leipzig က5ချိန်ရတာမှာ3ဂိုးဝင်သွားဝင်သွားတဲ့3ဂိုးကလည်း Danny Opo ကောင်းလို့ပထမတော့ကလည်းကောင်းတယ်ဒုတိယတော့ဆိုရင်နောက်တန်းတွေကိုအကုန်လုံးကျော်ပြီးကျော်ထွက်သွားပြီးတော့တင်းသွားလုံးကတကယ်ကောင်းတယ်နောက်ဆုံးလုံးကတော့ penalty ကိုထားပါဘူးဒါပေမဲ့ပြောချင်တာက Hurricane ရဲ့ဇာတာပဲ Tottenham နဲ့ Goalland Goalball တော့ဖြစ်တယ် Tottenham နဲ့ဒီလက်ပိတ်နေတာကို Super Cup လေးနဲ့ဖွင့်မယ်ဆိုပြီးတော့ပြောတာရှိသေးတယ် Super Cup တော့ Bayern မရတဲ့ဖြစ်ကိုပြပါချောသွားအခုက Bayern Munich ကိုသွားပြီးတော့ဆွဲချနေတာက TK ဖြစ်နေတယ် Hurricane ကတော့ကျွန်တော်တို့ကတကယ် quality player ပဲဘာမှပြောစရာမလိုဘူးသူအချိန်တန် goal တွေသွင်းမယ် goal 20လားအစိတ်လား30လားရမယ်ဒါပေမဲ့ question ကThomas Tuchel နဲ့ Champion Plus Champion League ရနိုင်လားမရဘူးကျွန်တော်အမြင်တော့မရဘူး Champion League မရဘူးဘာလို့ဆိုတော့ Bayern Munich အသင်းကအချိန်ဝါပဲရှိတော့တာကျန်တာဘာမှမရှိဘူးအဲ့လောက်ကြီးမဟုတ်ကိန်းကြောက်ပို့ပြီးတော့တိုက်စီယာပူကောင်းအောင်မယ်ကိန်းကြောက် Bayern ဟာကြောက်စရာကောင်းတဲ့အသင်း Manchester City ကိုနိုင်တယ်လားမနိုင်ဘူး Real Madrid ကိုနိုင်တယ်လားမနိုင်ဘူးဒါတကယ်ပြောတာအခုလက်ရှိမှာဥရောပမှာရေမွေအဆင့်တတရှိတဲ့အသင်းနောက်တစ်သိန်းရှိသေးတာ PSG ပဲဘာရည်ချင်းမှမရှိဘူးမနေ့ကပွဲကိုကြည့်ပြီးတော့ဒါပေမဲ့ကိန်းကိုယ်တိုင်ကလက်ကူမကောင်းတာ Hurricane ကဇာတာပဲသူရောက်သွားတယ်ဖလားရဖို့အတွက်ဖြစ်လာပြီးတော့မှဖလားပါမရခဲ့ပဲနောက်ခုဆိုရင်ဒါအနည်းဆက်ဆုံးဖလားပေါ့လေဒါပထမဆုံးကင်ခွင့်ရမယ်ဖလားမရပဲနောက်ဘာဖြစ်သွားလဲဆိုတော့ तू ကဒီဘယ်လိုပြောမလဲ Hurricane ဖလားရတာနဲ့ Ronaldo ဖလားရတာ chance ကိုကျွန်တော်ရှင်းပြမယ်မနေ့က Ronaldo က Inter နဲ့သူ့ထက်ပိုကောင်းတဲ့ Ehel အသင်းနဲ့ကန်ရတယ် Hurricane ကသူ့ထက်ပိုညံ့တဲ့ Bayern ကအသင်းက Leipzig နဲ့ကန်ရတယ် Leipzig ကအင်ကွင်းမှာLife set ကိုဘိုင်ယန်ကအင်ကွန်းမှာကန်တော့ Hurricane ရဲ့ဖလားရတဲ့ chance က 80% လောက်ရှိတယ်။ Enasa ရဲ့ဖလားရတဲ့ chance က 50-50 တောင်မရှိဘူး။ဟိုကောင်တွေက 60% လောက်ရှိတယ်။ဒါပေမဲ့အဲ့ချိန်မှာပို့ပြီးတော့ဆိုပါ Enasa တယောက်ထုတ်ခံရတယ်။တယောက်ထုတ်ခံရတဲ့အချိန်တောင်မှ Ronaldo တို့ကအနိုင်ကိုပါရအောင်သွင်းပြီးတော့နိုင်သွားတာ။ထုတ်တာတော့နှစ်ယောက်ထုတ်တယ်။တယောက်ကဒီဟိုကစားသမားထုတ်တာမဟုတ်ဘူး။အပြင်ဘက်ကထုတ်တာ။ဒီပြအဖွဲ့ဝင်ထုတ်တာထုတ်တာနှစ်ယောက်ဒါပေမဲ့တကယ်တော့ကွင်းနဲ့ကစားမတယောက်ပဲထုတ်ခံဒါပေမဲ့ပြောချင်တာကဒီအနာစာတယောက်ထုတ်ခံရပြီးတော့အချိန်ပိုမိနစ်90တွားချိန်ပိုမိနစ်120စက္ကန့်နဲ့အချိန်မှာတော့မှတယောက်ရုပ်နဲ့ကစားတဲ့အတင်းကနိုင်ဂျီးယားတော်တော်နည်းတယ်အဲ့ဒါကိုရအောင်နိုင်ပြီးတော့တေချာပေါက်နိုင်ပြီးလို့တွတ်ထားတဲ့ဟာရီကင်းကဖလားမပြောဘူးသူရဲ့ဇာတာလည်းဘလောက်ဆိုးလဲဆိုတော့မရဘူးဖလားရမယ်လူကရတာပဲမှတ်ကြည့်လေဟိုကရော်နယ်ဒိုဖလားရဖို့ဇာတာဖြစ်ရင်ရော်နယ်ဒိုမက်ဆီဖလားရမယ်သူတို့ကဝင်းသားတယ်
ဘယ်နေရာတော့သွားသူတို့တခုမတခုတော့လုတ်ပြမှာဖလားတော့ရလိမ့်မယ်ဒါပေမဲ့ဟာရီကိန်းကစာတာဖြစ်နေတာကန်မယ် तू ကကန်ကိုဆိုးနေတာဆိုတော့ तू ဖလားရဖို့ဆိုရင်ဒါဘွန်ဒက်စ်လီဂါဖလားပြိုင်ပွဲတရာသီလုံးကြီးဆောက်အောင်နောက်နေ့တခါဒီဟိုဂျာမန်ဖလားပြိုင်ပွဲကိုနောက်ထပ်ရာသီကိုကြီးဆောက်အောင်တရာသီတော့ဆောက်အောင်ချက်ချင်းတော့ဖလားပြိုင်ပထမတော့ဖလားလေးရတယ်ဟာရီကိန်းကန်ကိုဆိုးနေတာပေါ့လေဒါမနေ့ကကျွန်တော်ကြုံကြရင်ပြောပြတာပေါ့လေအားလုံးကျေးဇူးတင်ပါတယ်